ဒါကတော့အိမ်တွင်းလုပ်ပင်ရွက်ဖြန်းအားဆေးတွေဖြစ်ပါတယ်နှမ်းဘတ်နှစ်ပိတ်တာထညက်နှစ်ပိတ်တာကိုရောပြီးတော့ရေ20 လီတာထည့်ပြီးတော့စိမ်းထားတာဖြစ်ပါတယ်သူ့ကို10 ရက်ခန့်စိမ်းထားပြီးတော့တစ်နေ့ကိုတစ်ချိန်ဖုံးလှက်လိုက်ပြီးတော့မှုေးပေးမယ်ဆိုလို့ရှိရင်အပင်တွေအတွက် NPK အချိုးတွေကိုရတာသာပါဝင်တဲ့အပြင်အကျိုးပြုအနှုစီဝပိုးလေးတွေလည်းပါပါတယ်ဒါကတော့အိမ်တွင်းလုပ်ပေါ့နော်အကျိုးလည်းရှိပါတယ်မိတ်ဆွေတို့နောက်တစ်ခုကျွန်တော်ပြပေးပါဦးမယ်ဒီကောင်ကတော့လူအများသိကြတဲ့ငါးအမိုင်နိုပေါ့ငါး3 ပိတ်တာထညက်3 ပိတ်တာအဲ့ဒါကိုရေလုံးဝမပါဘူးเนาะငါးကိုနှုတ်ဆင်းပြီးတော့မှထညက်ကိုဒီကြိုနိုင်လဲကြိုမကြိုနိုင်ဘူးဆိုရှင်လည်းထုချေပြီးတော့ဒီကောင်ကိုထည့်ထားမှာပါသူက21 ရက်လောက်ကြာလို့ရှိရင်သုံးလို့ရပါပြီဒီကောင်နေခုနပြောလိုက်တဲ့နှမ်းဘတ်နဲ့ထညက်ရောပြီးစိတ်နဲ့ဥစ္စာကိုလည်းသူက15 ရက်ဝန်းကျင်ပေါ့ EM ပါရင်တော့ဒီထက်ပိုမြန်တယ်ဗျကျွန်တော်က ENT နှစ်မလုပ်ဖြစ်လို့မဟုတ်လို့အချိန်လေးပိုပြီးစောပြီးလှုပ်ထားတာပေါ့နော်ဒါဆိုရင်ဒီကောင်ကိုငါးဖက်တွေနဲ့ပြန်ပြီးတော့စစ်ပြီးထုတ်ယူပြီးတော့ဆင်ဖြန်ပုံးတွေပါတွေမှာခေါင်းမပိတ်အောင်တေချာစစ်ပြီးတော့မှပြန်ပြီးရေတံပူးတွေကိုပြောင်းထည့်ရမှာပေါ့နော်သူဖြန်းမဲ့အချိုးတွေကတော့အပင်အမျိုးအစားအလိုက်နည်းနည်းတော့ကွာတယ်ဗျအပင်ငယ်တော့နှုံသားနည်းနည်းပေါ့အဲ့နှုံသားတွေကိုအတိအကျကျွန်တော်နောက်ထပ်ဗီဒီယိုမှာတော့ထပ်တင်ပေးမယ်ခေါ်တော့နမူနာလေးတွေဒါကျွန်တော်လုပ်ထားလေးတွေကိုလာပြတာပါနောက်တစ်ခုကကျွန်တော်ကောင်းယူရင်းဒါနွားသေးတွေပါနွားသေးတွေကိုကျွန်တော်ဒီဘုံနဲ့သူကတစ်လလောက်နေမှသုံးလို့ကောင်းတာဆိုတော့ကြိုပြီးတော့စုထားတာပါကောင်းယူရင်းဒီကောင်ကိုဆရာကြီးဦးသိန်းစုဗီဒီယိုတွေမှာလည်းရှိပါတယ်အွန်လိုင်းကနေပြီးတော့ဆိုတွဲဘက်ပေါင်မောက်ခစိုက်ပျိုးရေးတွဲဘက်ပေါင်မောက်ခဆရာကြီးဦးသိန်းစုရဲ့နီးပါနောက်တစ်ခုကကြတော့ဒါသီးဆုံးချင်းဖောက်ကြီးပေါ့နော်ဒီကောင်ကတစ်သီးမျိုးမတူတဲ့တစ်သီးအဝါရောင်ရှိတဲ့အသီးကိုသူကစုစုပေါင်း3 မျိုးကိုနည်းနည်းစီ30သားစီပေါင်းပြီးတော့မှထညက်ကတပိတ်တာတစ်သီးကစုစုပေါင်းတပိတ်တာအဲ့ဒါကိုရေလုံးဝမပါပါဘူးထညက်ကိုသူကရေလုံးဝမရောဘဲနဲ့မှကြိုမှဆိုရင်လည်းပြန်ပြီးတော့တင်လဲဤသဘောဖြစ်သွားအောင်ဒီကြိုပြီးတော့လုပ်ထားတာပါနောက်တစ်ခုကတော့ကျွန်တော်တို့မီးသွေးဖိုးကနေပြီးတော့ရတဲ့ဒါမီးသွေးပေါင်းခံရီပေါ့မီးသွေးဝုပနိကာလို့ခေါ်တယ်ဒီကောင်ကိုကျွန်တော်ကဝုပနိကာကိုကယ်ဆီယမ်ဓာတ်ရအောင်ထုတ်မှာဖြစ်တဲ့အတွက်သူ့ကိုကြက်ဥခွန်နဲ့ကျွန်တော်တို့ကကြက်ဥခွန်တွေကိုမီးတင်ပြီးဆိုမှထောင်းဒါကြက်ဥအခွန်ပြောမလို့ရေတံပူးတဝက်လောက်မှုံလေးတွေပေါ့ရေတံတဝက်လောက်မှုံကိုဒီဝုပနိကာကထင်းစီက5 ဘူးပါအဲ့ဒါပြောပြီးတော့သူ10 ရက်လောက်စိမ်းထားတယ်မွေးထားတယ်ဆိုလို့ရှိရင်ကယ်ဆီယမ်နဲ့ဘိုရွန်သဘောမျိုးပေါ့ဒီဓာတုဝေဒဆေးတွေမှာအဲ့လိုမျိုးအ ਨੇ လို့အာဟာရဓာတ်ပေါ့ဒါပေမဲ့အပင်နေအဖူးပွင့်ဝင်တဲ့အချိန်အသီးခိုင်အောင်သုံးတဲ့နေရာမှာဒီဝုပနိကာနဲ့ကယ်ဆီယမ်ကြက်ဥကယ်ဆီယမ်ပေါ့ကြက်ဥအခွန်ပေါ့နော်အဲ့ဒါကိုသုံးထားတာဖြစ်ပါတယ်ဒီကောင်ကိုမှွေပြီးသွားလို့ရှိရင်ကြက်ဥအခွန်မှာကြံနေတဲ့အဖက်ကလေးတွေကတော့ကျွန်တော်ခုနလိုပဲစစ်ထုတ်ပေးရမှာပါဒီကောင်ကတော့ထင်းစီရိုးပါသူကတော့ပိုးပြေးစေးပေါ့ပိုးပြေးစေးနဲ့အပင်မှာမှုတွေပါတွေမကတ်အောင်လို့မို့လို့ကျွန်တော်တို့သုံးတာပေါ့နော်မှုစေးထိုက်တင်အားလို့ဆိုတာဂျိုကာသဘောမျိုးဆိုလို့ရှိရင်ဒီဝုပနိကာကောင်းပါတယ်ပိုးလည်းပြေးပါတယ်သူအနံ့နဲ့ဆိုလို့ရှိရင်ဒီကောင်ကထင်းစီပါပဲဒီဥစ္စာကတော့ထင်းစီနဲ့ကြက်ဥအခွန်နဲ့ပေါင်းတာအဲ့လိုမျိုးဆုံအောင်တစ်ခုချင်းစီရဲ့သုံးရမယ့်နှုံတာလေးတွေကိုကျွန်တော်အသေးစိတ်နောက်ဗီဒီယိုမှာဆက်ပြီးတင်ပြပေးပါမယ်ကျွန်တော်ရဲ့ဒီအိမ်တွင်းလုပ်တဘာဝဆေးတွေကိုသိကျင်တယ်ဆိုလို့ရှိရင်ကျွန်တော်အခု channel လေးကို like and subscribe လေးလုပ်ပေးပါဦးကျွန်တော်
တောင်သူအကျိုးပြု channel လေးဖြစ်ပါတယ်